မင်္ဂလာပါကျွန်တော်ကြားပေါင်းနဲ့လူငယ်ခေပူပေါင်းတင်ဆက်တဲ့စိတ်လွင်ပြင်ဆွဲအမေးဖြေခန္ဓာလေးရနေအားလုံးကျူဆွလိုက်ပါတယ်ဒီတစ်ပတ်အတွက်ကျွန်တော်ကလူငယ်ခေကနေတစ်ဆင့်မှာနော်ပို့ပေးတယ်ပထမဆုံး voice file ကိုဖွင့်ကြည့်ပါမယ်အဖက်စီရကိုကြားလို့ကျေးဇူးတင်ချင်ပါတယ်ကျွန်တော်အာပြောချင်ခဲ့ရတဲ့ကြားပြီပေါ့နော်အခုချိန်ဒီကိုကြားကျွန်တော်အနေနဲ့အာကျွန်တော်မြင်ဆရာတရားဝင်တွေရှိခဲ့တယ်ပြီးတော့ကျွန်တော်စိတ်သက်သာရတဲ့အချိန်ဒီမက်တီကိုလက်လျှော့ခံနေချိန်ဒီရောက်တဲ့ကိုကြားသရှင်ကြီးကကျွန်တော်ပြန်ဆွဲခေါ်ပြီးတော့ခဲ့တယ်ပေါ့နော်အဲဒီကကျေးဇူးတင်ပါတယ်အဓိကမေးချင်တာကတော့ကျွန်တော်က music ကိုနားဆင်ဝင်လိုက်တိုင်းဒါယူခဲ့ပြီးတော့ပေါ့အရင်လဲ seriously train ခဲ့တယ်ပေါ့အာဒီနေ့ကျွန်တော် IP မှာ train ခဲ့ပြီးတော့ကျွန်တော်လိုချင်တဲ့နေရာနေရာလည်းရောက်ခဲ့တယ်ဒါပေမဲ့အခုအချိန်ဒီမှာဆိုကျွန်တော်က music တော့တောင်းရမနေတဲ့နေ့ကြောင့်နေပါရှိပြီအားလားတင်သွားပြီးတဲ့နောက်မှာကျွန်တော်အနေနဲ့ဒီစာဝတ်နေရရရေးကြည့်လာတာ music ဘက်ကိုတောင်းဝမလဲပြီးခဲ့ဘူးပေါ့နော်အာကျွန်တော်အခုသိချင်တာကကျွန်တော်ဘယ်လမ်းကိုလိုက်တင်လဲဆိုတော့ပေါ့နော်ဒီ music ဘက်ကိုပဲ essay မှတ်လိုက်လိုက်ရမှာမဟုတ်စာဝတ်နေရကိုပဲဥစားပေးလိုက်ရမှာပေါ့နော်ပြီးတော့ကျွန်တော်အရင်ကြောက်နေရတဲ့ဘက်က music ဘက်ကိုကျွန်တော်မကြောက်အောင်မတားကြောက်နေအာအချိန်ကုန်သွားတော့မတားလို့ပြီးမှပြောကြောက်တယ်အားကြောင့်မလို့ကျွန်တော်မလုပ်ကြမလဲဆိုတော့ကျွန်တော်လေးစားရဲ့ကိုကြားစီအနေပြီးတော့ suggestion လေးပြည့်ပြည့်ဆောင်လို့ရှင်လို့ရဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဟုတ် bro မေးဖို့မှာပေါ့နော်ကျွန်တော်သိမရှင်းတာက bro ကစာဝတ်နေရေးအတွက် music လောက်တာကိုရက်လိုက်ရတယ်ဆိုတော့ပေါ့နော်အစက music နဲ့ bro ကစာဝတ်နေရေးမလုပ်ဘူးလားပေါ့။ဒါပေမဲ့ bro လိုချင်တဲ့နေရာတခုလည်းရခဲ့တယ်လို့ပြောရပါတော့ဒီ voice file ကိုဆိုတော့professional အနေနဲ့ရက်တီလို့မရသေးဘူးလို့ကိုယ့်ကိုထင်လို့လားနော်ဘာလို့ဟို music ကတက်ဟိုအသက်မွေးဝမ်းကြောင်းတက်ဘာလို့ဖြစ်နေတာလဲပေါ့အဲ့ဒါကျွန်တော်သိမရှင်းဘူးဖြစ်နေနောက်တစ်ခုက music မှာ bro ကဘာလုပ်တာလဲသိရင်လည်း focus နဲ့ဥပမာ focus လား guitarist လားဒါမှမဟုတ် drummer လားဒါမှမဟုတ် engineer လား mixing production ပေါ့နော်အဲ့ဘက်ကလားပေါ့အဲ့တော့ music business ဆိုတာကတော့တိုင်းပြည်ပြိုင်ထိတ်ဆုံးကပြတ်တယ်လည်းမပါနော်ထိတ်ဆုံးပြေဝရတယ်မပါတာပေါ့အဲ့တော့အခုလိုအခြေအနေမျိုးဆိုရင်ကျွန်တော်အကြံပေးလို့ရတာဒီ practice လုပ်တဲ့ဘက်မှာကိုယ့်ရဲ့အချိန်ကို invest လုပ်ကြည့်ပါလားပေါ့နော်အဲ့တော့စာဝတ်နေရေးအတွက်လုပ်တာလည်းလုပ်နောက်ပြီးကိုယ့်အတွက်အချိန်တစ်ခုဖယ်ထားပြီးတော့အဲ့တော့ကိုယ့်ရဲ့ဒီ future career ပေါ့နော်အဲ့ development အတွက် learn လုပ်နေရလဲကြာနော်ဘာလို့လဲဆိုတော့အချိန်ဆိုတာတော့အမြဲတမ်းရှိလာမှာပဲနော်လူတိုင်းမှာရှိလာမှာပဲဆိုတော့နောက်ကျနေလားဆိုတော့ကျတော့ကျွန်တော်ကနံပါတ်1ချက် bro ရဲ့အသက်ကိုကျွန်တော်မသိဘူးဖြစ်နေအဲ့တော့နောက်ကျတဲ့ကိစ္စလည်းနောက်ပြီးတော့ဟိုဖြည့်ရှင်းရခက်တယ်ပြောရခက်တယ်ဘယ်လိုလဲဆိုတော့ဥပမာဝါသနာပါတာကိုလှုပ်ဖို့ပါနော်ဘရမနောက်မကျဘူးဆိုပြီးတော့အဲ့လိုပြောတဲ့လူတွေလည်းရှိတယ်ဒါပေမဲ့အချိန်ကဘာမှပြောလို့မရပြန်ဘူးအဲ့တော့နောက်ကျတယ်ဆိုတာမရှိဘူးဆိုပြီးတော့ဆောင်နေရင်းနဲ့တချို့ရှော့သွားတာတို့နော်ဘာမှမလုပ်လိုက်ရတာတို့နော်အဲ့လိုမျိုးကြရင်လည်းဘယ်လိုလုပ်မလဲပေါ့အဲ့လိုမျိုးပြန်မေးရင်လည်းရအောင်နောက်ပြီးနောက်ကျသွားလားဆိုတာ bro ဘာဖြစ်ချင်တာလဲပေါ့ဗာလဲမူတည်တယ်ဥပမာ bro ကငယ်ရွယ်နဲ့အောင်မြင်ချင်တာဆိုရင်တော့ရနေ့တိုင်းက bro မကြိုးစားနိုင်ဘူးဆိုရင်ကိုယ့်အချိန်ကိုဖြုံးနေတယ်လို့ဖြစ်မှာအဲ့လိုမျိုးဆိုတော့ yeah you're probably late ပေါ့အဲ့တော့အကြံပေးချင်တာကတော့ music နဲ့တက်မွေးမယ်ဆိုရင်ဘာနော်သူ့ကို site project အနေနဲ့သွားလုပ်နေနော် bro လိုချင်တဲ့နေရာကို bro ရောက်ချင်တဲ့နေရာကိုနော်ရောက်ဖို့နှိမ့်နေမယ်လို့ပြောချင်ပါတော့မဥညိချုပ်ပြောသလိုပေါ့အာတချို့ဘာသာဝင်တွေကယုံကြည်သူတွေကဆိုရင်အာဒီမှာဘုရားခင်ကိုယုံကြည်ရင်ဘုရားခင်ကပြန်ပြီးတော့ကြည့်ရှုစားလျှောက်တယ်လို့ပြောဦးတယ်အဲဥညိချုပ်ကပြောဦးတယ်ပေါ့နော်အဲ့မှာ music ကလည်းတဲ့ music ကိုကိုကအေးအေးချီချီတတ်ဝင်ပြီးတော့အလုပ်လုပ်ရင်မှသူ့ကိုတလေတစားတံပိုးထားပြီးအလုပ်လုပ်ရင် music ကလည်းကိုဘရမပြစ်မထားဘူးပေါ့ပြန်ပြီးတော့ခမင်းကြွေးပါလိမ့်မယ်လို့အဲ့ဒါဦးညိထွက်တစ်ခေါက် interview မှာဖတ်ဖူးတာလေးလေးကိုပြန်ပြီးတော့ share လိုက်ရပါတယ်ကျေးဇူးတင်ပါတယ်ကဲအခုကျွန်တော်နောက်ထပ်ပေးပို့လာတဲ့ voice file ကိုဖွင့်ကြည့်အောင်ပြောခွင့်ရတဲ့အချိန်က10မိနစ်တည်းဆိုတော့ကျွန်တော်ပြောချင်တာတွေနဲ့တော်တော်လေးတော့တို့ချုံးမှာရမှာရโอเคဒီမှာခဏလေးဖြတ်ပြီးတော့ပြောချင်တာအာဟုတ်ပါတယ် bro 10 minutes ဆိုတဲ့အချိန်ကအင်မတန်နည်းပါတယ်ဒါပေမဲ့ကျွန်တော်တို့ကလည်းဒီ program ရဲ့ frame ပေါ့နော်အဲ့ဒါအရင်ရှင်းသားမှဆိုးတာနောက်ပြီးကျွန်တော်အားလုံးဖောက်အောင်မဲ့အချိန်လည်းပါပြီးတော့အဲ့ဒါကိုတွက်ပြီးတော့ဟို
ဟိုကလှုပ်လိုက်ရလို့ limit လှုပ်လိုက်ရလို့ပေါ့နော်ကန့်တက်လိုက်ရလို့အဲ့လိုအာရဏပါတယ်စိတ်မရှိပါဘူးကဲ project စာဖတ်စပါအောင်တော့တော့ခုလေးပြတော့ခုပြီးတော့ကျွန်တော်ရဲဘော်တွေထိခိုက်တဲ့ရန်ရတော့ကျွန်တော်တစ်ဖက်မှာသူတို့လိုက်ပြီးတော့မှအနည်းငယ်ဆောင်းဆောင်းလုပ်တယ်အဲ့ရနေပြီးတော့မှတော်တော်ကြားလာတော့ကျွန်တော်အခုကျွန်တော်မိသားစုအခြေအနေကြောင့်လို့အဒီဘက်ကိုပြန်ရောက်နေတာအတွင်းကိုပြန်ရောက်နေတာဒီဘက်မှာကျွန်တော်ရှိသေးတယ်အဲ့မှာကျွန်တော်ဒီမှာဖြစ်နေတဲ့အပြောင်းလဲတွေနဲ့ဒီအလူတွေရဲ့စိတ်ချမ်းသာချက်တွေကျွန်တော်ဘလို့မှအဆင်မပြေဘူးအရာတွေနဲ့နေသားလည်းမချအောင်တက်လို့မှနေလို့လည်းမရအောင်စိတ်ဓာတ်တွေဟိုးအောင်ဆုံးမှကျွန်တော်ချာတယ်။ဘာဆက်လုပ်ရမလဲလည်းမသိဘူး။ဒါဆိုချိန်ကြီးကြောင့်ကျွန်တော်အလုပ်တစ်ခုခုတော့လုံးမရမယ်ဆိုတော့ကျွန်တော်သိတယ်။ဒါပေမဲ့ဘလို့မှကျွန်တော်စူးစမ်းခြင်းစိတ်လည်းမရှိဘူး။စီးပွားလည်းမစားနိုင်ဘူး။ဆက်ဆံဆိုတဲ့အရာကြီးအဝေးကြီးပဲကျွန်တော်ခေါင်းထဲမှာမရှိဘူး။ဘာလို့ဆက်လုပ်တင်လဲ။ဘရိုဖြစ်တာကိုကျွန်တော်နားလဲအတိအကျမဟုတ်ရင်တော့ညာကလည်းတော်တော်များကျွန်တော်နားလဲကိုကတခြားကဘာတကူကနေပေါ့နော်ဟိုဒီကဘာကိုပြန်ရောက်လာတယ်လို့မျိုးအလိုတခြားဂျူတကူကနေပြန်ရောက်လာတယ်လို့မျိုးဖြစ်နေမှာလို့ထင်တယ်အန်ဝင်ခွေကြလည်းဖြစ်မှာမဟုတ်ဘူးနောက်တော်ရရဘွားရရနော်ရေးလဲကျန်းတာကျွန်တော်သိတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့ဒါဖြတ်ခဲ့ရတယ်နောက်ကိုတငယ်ချင်းတွေပေါ်တော်ရလည်းအမှအခုတည်းရှိသေးတယ်ဆိုတော့အခြေအနေတွေပေါ့နော်အဲ့ဒီမှာဘလောက် sacrifice လုပ်ရဆိုတော့ကျွန်တော်သိတယ်အဲ့ဒီကနေမှာပေါ့နော်အဲ့ဒါယူဘာမှဖြစ်မနေလို့ကိုကတအားကြီးဟိုဒီထဲမှာစိတ်နဲ့ဒါပေးတာအခြေအနေလည်းပေးတာလို့တွေးနေချွေးနေရင်နားပြီးတော့ဂျန်တဲ့လူတွေကဘာမှမဖြစ်တယ်လို့လေးလေးပေါ့တေးလို့ယူနေတဲ့လူတွေကြားတဲ့ဘရိုပြန်ရောက်လာတဲ့အခါမှာဘလို့ခံစားရမလဲဆိုတာကိုကျွန်တော်ကောင်းသဘောပေါက်ပါတယ်ဒါပေမဲ့ဘရိုကြီးဘလို့ပြောရမလဲဆိုတော့ one thing at a time ပေါ့နော်တချိန်မှာတခုပဲအကြောင်းအရာတခုပဲကျွန်တော်တို့အာယုံစိုက်ပြီးလောက်ရမယ်နဲ့တူတယ်။ဒီမှာတော်တဲ့ဝင်သွားတာကလည်း bro ကောင်းကျိုးအတွက်ဝင်သွားတာမဟုတ်လေနော်။အဲ့တော့အခုပြန်လာတာကလည်း bro ဂျူစီဘာအတွက်ဂျူအမြတ်အတွက်တခုမှမပါဘူး။ဘာလို့လဲဆိုမိသားစုအတွက်လို့ bro ကပြောတာလေနော်။အဲ့တော့လူကတစ်ခါတလေဘယ်ဟာကပိုအရေးကြီးတယ်ဘယ်ဟာပိုပြီးအားချက်ဖြည့်ရှင်းရမလဲဆိုတာကိုကျွန်တော်တို့ကရွေးဖို့ရွေးရတာပဲပေါ့နော်။အဲ့တော့ဘယ်ဟာမှန်တယ်မှားတယ်မဟုတ်ဘူး။ဘယ်ဟာဘယ်ကိစ္စကိုအရင်ကင်တွယ်ရမလဲဆိုတော့ဘယ်ဟာကိုအတွက်ပို့ပြီးတော့ paradise လောက်တယ်လဲဆိုတာကိုရွေးရတာပဲအဲ့ဒီပုံမှာအမှားမှန်မရှိဘူးဆိုတော့အခု bro ရွေးခဲ့တာတွေကလည်း bro selfish ဖြစ်ပြီးတော့ကိုယ်ကောင်းဆန်ပြီးတော့ကိုယ်အတ္တနဲ့ရှင်ပြီးတော့ရွေးခဲ့တာတခုမှမပါဘူးလေနော်အဲ့တော့တခုပဲကျွန်တော်မှားချင်တာပေါ့နော်ဟိုပြောလို့ရမယ်ဆိုရင်ပြောချင်တာကပတ်စံပြန်ရှာဖို့ပေါ့နော် bro ready ဖြစ်အောင်မဟုတ်ဘလို့ဖြစ်လဲဆိုတော့ bro ပတ်တိုက်တာတွေအများများလာပြီကိုမလို့ချက်ကိုမရောက်ချင်တဲ့ကိုဘလို့မနားမလဲတဲ့နေရာတစ်ခုလည်းကိုပြန်ရောက်လာတယ်အဲဒီမှာမှကိုမလို့ချင်တဲ့နောက်တစ်ခုဒီ corporate world ကိုဝင်ရမယ်ပေါ့နော်အဲ့ဒါဆိုရင်ပတ်တိုက်တာတွေအားများလာရင် bro ပါတာလည်းများလာလိမ့်မယ်အဲ့ဒါလေးတစ်ခုမှာကျန်တယ်နောက်ပြီးတော့ကိုမိသားစုနဲ့ရှိနေပေးရုံပေါ့နော်ကိုကရှိနေပေးရုံနဲ့ရရတဲ့ဆိုရင်ခဏလောက်ဒီ business ဒီအလုပ်လုပ်တာပတ်စပ်ရှာတာကိုမလုပ်သေးဘဲနဲ့အချိန်ခဏလေးယူစီခြင်းနဲ့ကိုယ်စိတ်တက်ကိုကိုလိုဒီအသားမကျခင်အချိန်လေးမှပြန်ပြီးတော့ဟိုပြင်ဆင်နေစီခြင်းနဲ့ပြီးတော့ဒီပတ်စပ်ရှာတဲ့အလုပ်ပေါ့နော်ဒီ corporate world ကိုလိုပြန်ဝင်ဖို့ဆိုရင်ကျွန်တော်ကတော့ခဏလေးစောင့်ကြည့်မှာအာဟိုနည်းနည်းလေးကိုပြင်ဆင်ခြင်းယူပြီးတော့မှလုပ်လို့ရရင်လုပ်စီခြင်းနဲ့ပေါ့နော်ဘလိုပဲဖြစ်ဖြစ်ဒီ time ဒီအတွက်ပေါ့နော် bro ပေးခဲ့တဲ့အချိန်တွေအတွက်ကျေးဇူးအများကြီးတင်တယ်လို့ကျွန်တော်ကဒီနေ့ကပြောချင်ပါတယ် Stay strong ပါကျေးဇူးတင်ပါတယ်